သယောဟိဗုဒ္ဓသာတိမတောအယံမာရတသာပပိမတောပရာဇယောဩဃောတယုံဘောဓိမန္တိပမောရိတာဇယံတရနာဂကနာမေတိနောသယောဟိဗုဒ္ဓသာတိရိမတောအယံမာရတသာပပိမတောပရာဇယောဩဃောတယုံဘောဓိမန္တိပမောဓိတာဇယံတရနာဂကနာမေတိနောအယံအတ္တမရှိကဲမံမိလျက်တက်ရှိကဲတွင်ဤမည်ဖြင့်နှင့်ကောင်းငယ်ရိုက်ကျွန်းဤအောင်မြင်မှုအထူးဒီကသီရိမတော်သက္ကဝလာဤလောကဝယ်ရှိသမျှအုတ်သောကောင်းသိန်ကုန်တို့နိုင်ပုံရှင်စေမတူပေသာကျက်သေးတော်ပေါင်းစုအောင်ကိမ့်ပြောရလည်းဖြစ်တော်မူဝေထသောဗုဒ္ဓတာယိသစ္စာညေယဟူသမျှကိုမြူစမဲ့ကြံတမင်းညာဖြင့်အမှန်တိမြင်ဘုရားရှင်ကိုရောမြတ်ကြည်သာလျင်ဇေယောလူမင်းနာမင်းပြမမင်းတို့ကောင်းတင်ချိန်ညံအောင်ပွဲတော်ခံယူခြင်းမေဒီပပိမတောယုံမှညင်ညံပညာကံ၍အန္တဆင်စေဧကံဖြစ်သောမရတသာဘောဓိမဂိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမီစစ်ကြီးချီ၍ရှိတိငိမ့်ညောင်းမြေပြင်ဆောင်းမြချိန်မောင်းတိုက်ခိုက်လာသောမန္တသာဤတိကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံမုံလည်း၍စေပွဲကြီးရှုံးနေခြင်းပါပေ၏ဣတိသောတရထောမာနကိုအောင်မြင်သည့်နေ၌ဗာရိမန္တိသဗ္ဗညုညာယေတံကြည်ယအပရာဇိတဌာနအောင်ခံပလင်နာ၌ပမောရိတာနှင့်လည်းအာယံရှင်လန်းဝမ်းမြောက်ကြကုန်သောနာဂနတ်နဂါပေါင်းတို့သည်မေတိနောတိလက္ခဏာသတိကျေစုကိုအထုကိုရှိဘူးရှာမီလေ့ကျင့်တော်မူပြီးသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဇယံကောင်းတင်ချိန်ညံအောင်ပွဲသံကိုဩဃောတယုံသက္ကဝါတိုက်တောင်းလုံးခိုက်အောင်ကျူးရိုက်ထွေကိုကျွေးကြော်တော်မူကြလေကုန်မည်တကားဇယောဟိဗုဒ္ဓတာသီရိမတောအယံမရတသဗ္ဗိမတောပရာဇယောဩဃောတယုံဘောဓိမန္တိပမောဓိတာဇယံတရနာဂကနာမေတိနောအယံအတ္တမရှိကဲမံပိလျက်တရှိကဲတွင်ဤမည်ဖြင့်နှင့်ကောင်းကင်ရိုက်ကျူးဤအောင်မြင်မှုအထူးတိကဇယံတရသုပ္ပန္နတံဃာသီရိမတော်သက္ကဝါဤလောကဝယ်ရှိသမျှဥသောကောင်းသိန်ကုန်တို့နိုင်ပုံရှင်စေမတူပေသကြတိတော်ပေါ့စုအောင်ကိမ့်ပြောရာဖြစ်တော်မူထသောဗုဒ္ဓတာဟိသစ္စာညေယဟူသမျှကိုမြူစမကြံသဗ္ဗညံဖြင့်အမှန်တိမြင်ဘုရားရှင်ကိုရောမြတ်ကြည်ဤသာလျင်ဇယောလူမင်းနာမင်းမြမမင်းတို့ကောင်းတင်ချိန်ညံအောင်ပွဲတော်ခံယူခြင်းပေ၏ပပိမတောယုံမှညဉ္ဉံပညာကံ၍အန္တဆင်စေဧကံဖြစ်သောမရတသာဘောဓိမဂိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမည်စစ်ကြီးချီ၍ရှိတိချိန်ညောင်းမည်ဖြင့်ဆောင်းမြချိန်မောင်းတိုက်ခိုင်လာသောမန္နတဤကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍ဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံမုံလည်း၍စေပွဲရှုံးနေခြင်းပါပေ၏ဣတိဤသို့တရထောမာနကိုအောင်မြင်သည့်နေ၌ဗာရိမန္တိသဗ္ဗညုညာယေတံကြည်ယအပရာဇိတဌာနအောင်ခံပလင်နာ၌ပမောဓိတာနှင့်သည်အာယံရွှေလန်းဝမ်းမြောက်ကြကုန်သောသူပန္နသံဃာကလုံးမင်းအပေါင်းတို့သည်မေတိနောသီလခန္ဓာစသည်ကျေစုကုန်အထုကိုရှိဘူးရှာမီလေ့ကျက်တော်မူပြီးသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဇယံကောင်းတင်ချိန်ညာအောင်ပွဲသံကိုဩဃောတယုံသက္ကဝါတိုင်းတောင်းလုံးခိုက်အောင်ကျူးရိုက်ထွေးငှာကျွေးကြော်တော်မူကြလေကုန်မည်တကား
Zayohi Buddha da diri medo ayamara da sa babi medo para zayo ogo da yombo di mande bamodi da. Zayam dara dewa gana medino. Ayam adame si kema mili da si ke dwe ime bine kongi ayju I aumi motu diga. Diri medo saka wala iloga we shiramya odo kaunteng gono nain bo shese madu veda. Jadei abao su aunteng myo yale pshito mutato. Bouda da disa nyeya hudamya go miuza me janta binyam shi amanti miyam beya shi goro miya ji italayam. Zayo lumina mi bhyama mino kaunteng che nyan au muero kayu jemedi. Babi medo yoma nyen nyan pinya kanywe anda sense ekam shito. Mara dasa bori megai palimya go dain bai yumi siji chiywe. Shedi nye nyao mye bhe sao mya. Chey mao tai khai lado manada iga. Para zayo bong shengo chao tako khao yue nao do bian chou yan samyo go. Mato nai me bho mo lewe se bwe chou nai jen bhaveri. Iti ito dada to manago ao mye di ne nai. Bari mani dhabe nyunya yendan jiya abarazida thana au khaun palena nai. Pamari da nita ayan shwela vamyo jagodho. Dewa gana. Tau saja wala shi jagodho na abangdo di. Mahedina dila khana sadi jesu kawan chuka. Sivu shami le jato muvito miya swabhya shengoro miya ji. Sayyam. Kaunting chenya aumwe dhango. Ogo dayo sakawa day taulong kai aungju yai tue ngā jue joro muja le gomi daga. Zayohi Buddha tantiri medo ayamara dasa babi medo para zayo. Ogo dayong bodhi mande bamo dita zayang dada bhyamma kana bhi mahedino. Ayya adame shi kema mili da shi ketwe imi bhyene. Kaungi ayi ju I aumye mu athu diga. Diri mado saka wala iloka we shiramya odo kaungteng gono nain bho shenze. Madhu Veda Jadero Abhao Su Aung Kain Pyo Ya Lep Shita Mubha Veta Do. Bouda Dahi Desa Nyeya Huda Miya Go Miuza Medyan Tabin Nyam Shri Amanti Miya Paya Shri Goro Miya Ji Ida Layem. Zayo Lumina Mi Bhyama Minu Kaunting Chaynya Aung Vero Kanyu Jemeri. Babi Madhu Yoma Nyenyam Pyanya Kanyu Anda Sense Ekam Shita Do. Mara dasa bori magai palimya go dain bai yumi siji chiwe. Shidi nye nyao mi bhin sao miya chay mao tai khai lado mana daiga. Para zayo bho shengo chao tako khao ye nao do bhyan chao yan samyo go. Mato nai me bho mo lewe se bwe shou nai jen bhaveri. Iti ito darato mana mengo ao mi ni ne nai. Bari mani dhabi nyam dhabi nyunyam yendam jiya abarazida thana aungkhaun balena nai. Pamari da nita ayan shwela vamyo jagodho. Bhyamma kanabhi bhyamami abbaundo dili. Mahedino dila kana sadi jesu kawan chuko sivu shami li jato muvito miya swabhya I. Sayyam kaunting chenyam aungvedango. Ogo dayo sakawa tai taulong kai aungju yai tue ngā jue joro muja le gomi daga.